အခုလိုကျွန်တော်တို့ CapCut ကနေပြီးတော့ဗီဒီယိုထုတ်တဲ့အခါမှာအခက်အခဲတွေရှိကြမယ်လို့ထင်ပါတယ်။ဘာလို့လဲဆိုတော့ဒီ CapCut က export ထုတ်တဲ့နေရာမှာလုံးဝကိုသူ့ရဲ့ဒီ premium effect တွေသုံးပြီးထားခဲ့ရင်ပေါ့နော်။သူ့အနေနဲ့လုံးဝကိုဗီဒီယို export ထုတ်လို့မရတော့ကျွန်တော်တို့မြင်ရမှာဖြစ်တယ်။အဲ့တော့ကျွန်တော်ဒါကိုဘယ်လိုလုပ်မလဲ။ Crash software လည်းမသုံးချင်ဘူး။ ဟိုက်လည်းမဟိုက်ချင်ဘူး။ဟုတ်ပြီကျွန်တော်တို့ဒီအောင်ဘယ်လိုလုပ်မလဲဆိုတော့ဒီclick တစ်ခုနေလာဗျာ။ဒီမှာဒီ file တစ်ခုကို click တစ်ခုနေပြီးတော့ဒီကွန်ပျူတာရဲ့ keyboard ကနေပြီးတော့ control A ဆိုပြီးနေလိုက်ပြီနော်။ဟုတ်ပြီနော် control A အကုန်လုံး all select မဲ့တယ်ဆိုတဲ့သဘောပါဗျာဟုတ်ပြီအဲ့ icon နှိပ်ပြီးရင် mouse ကနေ right click နှိပ်မယ် right click နှိပ်ပြီးတော့ဒီမှာ create compound click ဆိုနှိပ်လိုက်မယ်နော်ဟုတ်ပြီအဲ့လေးနှိပ်မယ်နှိပ်ရင်ကျွန်တော်ဒီဗီဒီယိုရဲ့အောက်တော့တစ်ခုလေးကိုပေါက်မှာတွေ့ရလိမ့်မယ်ဟုတ်ပြီနော်အဲ့လိုမျိုးပေါင်းတာတွေ့ရပြီဆိုရင်ကျွန်တော်ဒီ media တွေကိုတစ်ချက်သွားထားမယ်နော်ဒီ media တွေကိုတပည့်တော့ video တစ်ချက်ဝင်မယ် video ချက်ပြီးတော့ဒီမှာ motion blur လေးကိုကျွန်တော်ဖွင့်ပေးရမယ် motion blur ကိုဖွင့်ပြီးတော့ကျွန်တော်ဒီကောင်ကို 0 ထိထားလိုက်မယ်နော်0 ထိထားလိုက်မယ်ဟုတ်ပြီဒီမှာကျွန်တော်ဒီမှာ processing လုပ်နေအဲ့ဒါလေးကိုတော့တစ်ချက်စောင့်ရမယ်100ပြည့်သွားရင်ကျွန်တော်ဒီဘက်ကနေပြန်ပြီးရိုက်ပေးမယ်ဟုတ်ပြီနော်ဟုတ်ပြီမယ်ကျွန်တော်တော့ပြည့်ရလေးတစ်ချက်စောင့်လိုက်မယ်နော်ဒီကောင်တော်တော်ကြာရတယ်ဗျဘာလို့ဆိုတော့5မိနစ်10မိနစ်လောက်တော့ကြာရတယ်ကိုလုပ်တဲ့ဗီဒီယိုဖိုင်ကြည့်ရင်ကြည့်တယ်လို့ပေါ့နော်ချိန်လေးပြီးတော့စောင့်ရလိမ့်မယ်ဟုတ်ပါပြီပြီးတော့ပါပြီဒါဆိုရင်ကျွန်တော်ထုတ်လို့ရပြီလားမရသေးပါဘူးလုံးဝသူကထုတ်လို့မရဘူးပေါ့နော်ဒီ CapCut ကဒီ timeline နဲ့မှာ version တွေ effect တွေတုံးတာတော့သူကချိန်မီတော့ပဲပေါ့လို့ပေါ့နော်အဲ့လိုဖြစ်နေတော့ဆိုတော့ကျွန်တော်ဒီအောင်ချက်ထွက်လိုက်မယ်ထွက်ပြကျွန်တော်ဒီ CapCut ပေါ့နော် CapCut software ကို right click နှိပ်ပြီးတော့ open file location ကိုနှိပ်မယ် open file location ကိုနှိပ်ပြီးကျွန်တော်ဒီမှာဘတ်နဲ့တစ်ချက်ထွက်လိုက်မယ်ဒီပေါ်အများလေးနဲ့ကျွန်တော်လိုချင်တာဒီ app ထဲကမဟုတ် user data တွေကနေကျွန်တော်လိုချင်တာ user data ကိုနှစ်ချက်နှိပ်မယ်ဒီကျွန်တော်က cache file ကိုသွားမယ်နေမယ် CCH ဆိုပြဟာလေးအဲ့လေးကိုသွားမယ်ပြန်တယ် cache file ကိုသွားပြန်တယ်ကျွန်တော်ကနေပေါင်းပါလေ motion blur cache တော့သွားမယ် motion blur cache ဟုတ်ပြီအဲ့မှာကျွန်တော်တုတ်ထားတဲ့ video file ရှိတယ်ဒီကျွန်တော်ဒါလေးကိုလို့ချုံလိုက်မယ်ချုံပြီးတော့ sorry okay လို့ဆွဲလိုက်မယ်နော် okay ကျွန်တော်ဆွဲပြီးကျွန်တော်ဒီမှာဒီ file ကဒီကျွန်တော်လုပ်ထားရဲ့အခုနော်ဒီအောက်ကသွားရဲ့ file ဒီကိုရောက်နေတာပြီးအဲ့တော့ကျွန်တော်ဒီကိုဆွဲတယ် okay ရောက်လာပြီရောက်လာရင်ဒါလေးကိုထိုးလိုက်မယ်ထိုးတော့နေကြည့်ကောင်းလို့ဒါကိုကျွန်တော်မလို့တော့ရင်ကွန်ပျူတာကနေ delete key နဲ့ကျွန်တော်ဖြတ်လိုက်မယ် okay ဒီကကျကျွန်တော်ပြန်ကြည့်မယ်ကျွန်တော်ထုတ်တာအဆင်ပြေရလား okay ကျွန်တော်လုံးဝအရင် edit ခဲ့တဲ့အတိုင်းပဲဗျာကျွန်တော်လုံးဝအဆင်ပြေတာတော့ကျွန်တော်ပြန်မကြည့်တော့ဘူးဘာလို့ဆိုတော့ကျွန်တော်ကလုပ်ပြီးသားဖြစ်လို့okay နော်ဗီဒီယိုကလည်းတော်တော်ရှည်သွားပြီဆိုဒီမှာဆို export ရပြီလားဟုတ်ပြီဒီမှာ export ရသွားပြီဟုတ်တယ်နော်ဒီလိုနည်းနဲ့ပဲကျွန်တော် CapCut ကနေပြီးတော့ဗီဒီယိုထုတ်ရမယ်ဟုတ်ပြီနော်ကျွန်တော်ကအဲ့လိုတစ်ခါတည်းရမို့နော်လိုမျိုး profile တွေသုံးတာလည်းသုံးပြီးသွားတယ်ဖြစ်နိုင်တယ်အဲ့တော့ကျွန်တော်ကအဲ့လိုမျိုးဒီဟာလေးကိုတော့မတိထားလို့မရဘူးပေါ့နော်တိထားမှရမယ်ပေါ့နော် okay ဒီမှာကျွန်တော် export နှိပ်လိုက်တော့မယ်sorry export နှိပ်ကြမှာကျွန်တော် file သတ်မှတ်ရအောင်မယ် file ကိုကျွန်တော်ဒီထဲထည့်လိုက်မယ်ဟုတ်ပြီနော် download ဆိုတဲ့ file နဲ့ပဲထည့်လိုက်မယ်ဟုတ်ပြီ export နှိပ်လိုက်တော့မယ် okay ဟုတ်ပါပြီဗျာဒါပါပဲဒီ CapCut နဲ့ပတ်သက်ပြီးဗီဒီယိုလေးအောင်ဒါပါပဲ